ဓမ္မမိတ်ဆွေများခင်ဗျာခရစ်တော်ရဲ့အွန်လိုင်းဒေနာအစီအစဉ်ကမင်္ဂလာပါလို့ယေရှုနာမနဲ့နှုတ်ခွန်းဆက်သပါရစေ။ဒီကနေ့တော့တာရဲ့မြတ်တော်လမ်းဆိုတဲ့ခေါင်းစဉ်နဲ့ဝင်ခဲ့မှာဖြစ်ပါတယ်။တာရဲ့မြတ်တော်လမ်းဆိုတာဘာလဲ။တကောခိုင်းစနစ်စာပိုက်31မှာသင်တို့သည်အမျက်ဆုံးသောစုကြည်စုတော်တို့ကိုအလွန်အလိုရှိကြသည်တွင်တာရဲ့မြတ်တော်လမ်းကိုငါပြအောင်မည်လို့တွေ့ရပါတယ်။ဒီအကျမ်းပိုက်တူတူလေးဟာတစ်ကောအခန်းစနစ်အခန်းစသုံးအခန်းစလေးနဲ့ကျမ်းစာမှာပါတဲ့ဝိညာဉ်စုကျေစုအားလုံးနဲ့ဆိုင်တဲ့တုန်တင်မှုအားလုံးရဲ့အနှစ်ချုပ်ဖြစ်ပါတယ်။တေချာစွာနားထောင်ပါစစ်မှန်တဲ့ဝိညာဉ်စုကျေစုဆိုတာဘာလဲ။သင်ရှင်းရှင်းလင်းလင်းတည်နာလဲခွင့်ရရှိပါလိမ့်မယ်။ဖျားသခင်ဖွင့်ပြပါစေလို့အသင်တို့ကျွန်တော်ဆုတောင်းပါတယ်။တစ်ကောအခန်းစနစ်ကိုအရင်ရှင်းပြပါမယ်။ညီကိုတို့တင်တို့ဒီဝိညာဉ်စုကျေးဇူးအကြောင်းကိုမသိဘဲနေစေခြင်းကငါအလိုမရှိဆိုပြီးတော့မှအစပြုထားတာတွေ့ရပါတယ်။ဝိညာဉ်စုကျေးဇူးအကြောင်းပြောပြမယ်လို့ဆိုလိုတာဖြစ်ပါတယ်။ယောမဩဝါဒစာအခန်းစနစ်6မှာစာပတ်6မှာငါတို့ဒီအတီးအတီးအပြားပြားသောစုများကိုခံရသည်ဖြစ်၍လို့တွေ့ရတယ်။ If ဩဝါဒစာအခန်းလေစာပိုက်ခေါ်မှာစုပေးတော်မူသည့်အတိုင်းငါတို့သည်ကျေးဇူးတော်ကိုအတိအသင့်ခံရကြပြီလို့တွေ့ရတယ်။တကောခန်းစနစ်စာပိုက်17မှာဤအခွင့်ရှိသမျှကိုတပါးတည်သောဝိညာဉ်တော်သည်ပြုပြင်၍လူအတိအသင့်တို့အားအတိအသင့်ခံရသောအခွင့်ကိုအလိုတော်ရှိသည့်အတိုင်းဝင်ငှ၍ပေးတော်မူ၏လို့တွေ့ရတယ်။ယုံကြည်သူတိုင်းခံရတဲ့တန်ရှင်သောဝိညာဉ်တော်ကယုံကြည်သူတိုင်းကိုတယောက်မကျန်ဝိညာဉ်စုကျေးဇူးထပ်ပေးတယ်ဒီစုကျေစုကတူးနဲ့တူးတူခြင်းမှတူမယ်တူရင်လည်းတူမယ်လို့ပြောနေတာဖြစ်ပါတယ်တစ်ကောခန်းခေါ်စာပိုက်ခွန်မှာလူအပေါင်းတို့ဒီငါကဲ့သို့ဖြစ်စေခြင်းကငါအလိုရှိတော်တော်လဲလူအသီးသီးတို့ဒီဖျားသခင်ပေးသနာတော်မူသည့်အတိုင်းအသီးအသီးတော်စုကျေစုကိုခံရကြ၏လို့တွေ့ရပါတယ်ယုံကြည်သူတူးနဲ့တူအသင်းတော်တပါးနဲ့တပါးအယူဆနော်ခံယူချက်တူစေချင်တာကလူရဲ့ဆန္ဒဖြစ်ပါတယ်။ဒီလိုဆန္ဒမျိုးပေါ်ရှင်ပေါ်လို့ရှင်မလည်းရှိခဲ့ပါတယ်။ထာကဇာတိသဘောဖြစ်ပါတယ်။ဘာဖြစ်လို့လဲ။ကိုကသူ့ကိုသွားတူချင်တာမဟုတ်ဘူး။ကိုကိုလာတူစေချင်တာ။ငါကဲ့သို့ဖြစ်စေချင်တာတဲ့။အေးဖြစ်မလာတော့လေရှင်ပေါ်လို့မှာဘာပြဿနာမှမရှိဘူးခင်ဗျ။ဘာဖြစ်လို့မရှိတာလဲရှင်ပိုးလို့မှနှုတ်ဘတော်ရှိတယ်ဖျားသခင်ရဲ့အလိုတော်ကိုသိတယ်တိရုံတွေမကောက်နာခံတယ်ဝန်ခံတယ်ဒီကနေ့နော်ဒါကိုပြက်နာလို့မြင်နေပြီးပြက်နာလုံနေကြတဲ့ယုံကြည်သူတွေရှိနေကြသေးတယ်ဒါဖျားသခင်ရဲ့အလိုတော်ကိုမသိလို့တချို့ကြတော့သိပေမဲ့လည်းနာခံခြင်းမရှိဘူးဝန်ခံခြင်းမရှိဘူးဖျားသခင်ကပေးကြတဲ့ကရည်ရွယ်ချက်ရှိရှိနဲ့ဆက်ရင်းကြစီမံပြီးတော့မှနော်ခွဲဝေပေးနေပါလေဆိုနေမှငါနဲ့မတူလို့ဆိုပြီးတော့မှပြဿနာလုံနေတဲ့ခါကျတော့မခက်ပေးဘူးလားခင်ဗျ။ကောင်းငင်ပုံရောက်ရင်လေသူ့အစ်င့်နဲ့သူစနစ်တကျဖွဲ့စည်းထားတဲ့အဖွဲ့စည်းနဲ့နေရမှာဖြစ်ပါတယ်။တမန်တော်တို့ပရောဖက်တို့အနာယောဂငင်းချင်းတို့နော်ဆရာတွေဟာလားအမျိုးမျိုးသောဘာသာစကားပြောချင်းတို့တကိုးပြချင်းတို့ဒီလိုမြင်ရပြီးမြင့်မြတ်တဲ့စုကျေးဇူးတွေရှိကြပါတယ်တဲ့။ဒါပေမဲ့စုကျေးဇူးမထင်ရှားတဲ့တမ္မာအတင်းသားတွေမရှိရင်ဘာအတိတ်ပဲရှိမှလဲတဲ့ဘယ်လှငွေဘယ်ဆယ်ဖို့တဖို့နဲ့အမှုတော်မြတ်ကိုဆောင်ရွက်မှလဲတဲ့ဒါကြောင့်တဲ့ပေးတဲ့ဖရာရဲ့အမြင်မှာမထင်ရှားတဲ့ဝိညာဉ်စုကျေးဇူးရတဲ့အတင်းသားကပို့လို့အသေးရှိတယ်ပို့လို့အတုံးဝတ်တယ်လို့တင့်တယ်တယ်လို့ပြောနေတာဖြစ်ပါတယ်ပြောနေတာဖြစ်ပါဒါကြောင့်အတင်းတော်အကြီးကြီးဖြစ်ဖြစ်အသေးသေးသေးလေးဖြစ်ဖြစ်ခြေလုံးအိမ်တိုင်းအမှုတော်ဆောင်ဖြစ်ဖြစ်နော်တမန်တော်ဖြစ်ဖြစ်ပရောဖက်ဖြစ်ဖြစ်တကူပြနိုင်တော်သူဖြစ်ဖြစ်စုကျေးဇူးမထင်ရှားတဲ့အသင်းသားဖြစ်ဖြစ်ငါကတော့မင်းထက်နည်းနည်းပိုကြီးတယ်နော်မင်းကငါ့ထက်ပိုငယ်တယ်အေးငါကတော့အကြီးဆုံးမင်းတို့ကတော့ငယ်ငယ်လေးအဲဒီအယူဆတွေကိုရက်တံပေါ်အချိန်တန်ပြီလို့ဒီနေ့နှုတ်ကပတော်ကပြောနေတာဖြစ်ပါတယ်အကယ်၍တင်းနေထိုးအแทးမှာရှိနေရင်ရှက်လိုက်တော့ဒီနာကိုကြားရတဲ့အချိန်ကစပြီးတော့ဘုရားသခင်ရဲ့အလိုတော်ကိုနော်ဝန်ခံလိုက်တော့နော်အေးထို့သောဝန်ခံနိုင်ပါစေလို့လည်းကျွန်တော်တိုက်တွန်းပါတယ်ဆုတောင်းပေးပါတယ်ဆုတောင်းပေးပါတယ်
သင်တို့သည်အမျက်ဆုံးသောဆုကျေးဇူးတော်တို့ကိုအလွန်အလိုရှိကြသည်တွင်တိုင်းအမျက်တော်လမ်းကိုငါပြအုံးမည်ဆိုပြီးတော့အခန်းဆက်နှစ်ကိုအဆုံးတတ်ထားပြီးတော့အခန်းဆက်သုံးမှာထိုတိုင်းအမျက်တော်လမ်းလေးကိုပြတ်ထားတာတွေ့ရပါတယ်လူတွေအမျက်ဆုံးဆုကျေးဇူးနော်ကိုလူချင်းကြတာမှအလွန်လူချင်းကြတယ်လူတွေအတွက်တော့ဒါတွေကတယ်လဲအသုံးတည့်တယ်နော်လူတွေရဲ့အထင်ကြီးလေးစားခြင်းမင်းသားပေးခြင်းခံရတယ်အလူငွေကလည်းမြတ်မြတ်ဆဆတည်ရနိုင်တကူဒါပေမဲ့တဲ့အမျက်ဆုံးသောဆုကျေးဇူးတွေထဲတာရဲ့မြတ်သောလမ်းတစ်ခုရှိတယ်အဲ့ဒါကတော့ချစ်ချင်းမြတ်တာဖြစ်တယ်တဲ့ဘာဖြစ်လို့လဲကျန်တာတွေကဒီလောကအတွက်ပေးတာဒီလောကမှာလည်းမစုံလင်ဘူးတဲ့ကောင်းကင်ဘုံရောက်ရင်မလိုတော့ဘူးတဲ့နော်ကိုယ်ပြောက်သွားလိမ့်မယ်ချစ်ချင်းမြတ်တာကြတော့နော်ဖောက်ပြန်ခြင်းမရှိဘူးဖောက်ပြန်ခြင်းမရှိဘူးเนาะဒီလောကမှာလဲအစုံလင်ဆုံးဖြစ်တယ်တဲ့เนาะချစ်နေရအောင်ပဲဒီလောကမှာကောင်းကင်ဘုံရောက်လဲဆက်ချစ်နေရအောင်ပဲကောင်းကင်သားတို့ဆက်ချစ်နေရအောင်ပဲဖရာသခင်ကိုဆက်ချစ်နေရအောင်ပဲတဲ့เนาะထူချစ်ချစ်မြတ်တာနဲ့ကြွယ်ဝကြပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ယခုတွင်ယုံကြည်ခြင်းမျှော်လင့်ခြင်းချစ်ခြင်းဤသုံးပါးတည်လက်ရှိဤသုံးပါးတို့တွင်ချစ်ချင်းမြတ်တာသည်အမျက်ဆုံးဖြစ်သည်ဆိုပြီးတော့မှအခန်း73ကိုအဆုံးသတ်ထားတာတွေ့ရပါတယ်။ဆိုလိုတာကစုကျေးဇူးတွေအလုံးမြတ်တယ်။အခုလည်းရှိတယ်။ထင်ရှားတဲ့စုကျေးဇူးတွေနော်ကတော့အမျက်ဆုံးတွေစုကျေးဇူးတွေဖြစ်ကြတယ်တဲ့နော်။ချစ်ချင်းမြတ်တာကကြတော့တဲ့အမျက်ဆုံးတွေထက်တာရွတ်မြတ်တော်လံတာရွတ်မြတ်တော်စုကျေးဇူးဖြစ်တယ်။ဒီလိုဆိုလိုချင်တာဖြစ်ပါတယ်။အခန်းစလေးကိုချစ်ချင်းမြတ်တာကိုမြင်အောင်လိုက်ကြလို့ဆိုပြီးတော့မှအစပြုထားတာတွေ့ရပါတယ်ဓမ္မမေဆွေများခင်ဗျာအခန်းစလေးဟာတမန်ကျမ်းစာတအုပ်လုံးမှာအလွန်ထူးခြားတဲ့အခန်းဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့မာကုခရစ်ဝင်ကျမ်းအခန်း16မှာထူးခြားသောဘာသာစကားနော်နယူတန်ဆိုပြီးတော့မှခြုံငုံပြီးဖော်ပြထားတာကလွဲ့ရင်တခြားသောနော်တခြားသောကျမ်းစာအလုံးမှာအခြားသောဘာသာစကားဆိုတဲ့အသုံးလုံးကိုမတွေ့ရလို့ပဲဖြစ်ပါတယ်။ဒီမှာဖော်ပြထားတာကလည်းထိုအခြားသောဘာသာစကားနဲ့တကွဝိညာဉ်စုကြည်စုနဲ့ဖွဲ့စည်းထားတဲ့အသင်းတော်ရဲ့ဝတ်ပြုကိုးကွယ်ခြင်းအစီအစဉ်ကိုစနစ်တကျစီမင်းစီကံချမှတ်ပေးတဲ့ဘုရားသခင်ရဲ့ပြည့်ညတ်တော်အနေနဲ့ဖော်ပြထားတဲ့ကျမ်းဖြစ်ပါတယ်။ King James Version မှာအနုထမ်းနဲ့ယုဒသံကျမ်းမှာအခြားသောဘာသာစကားကအသေးပဲတူတူပဲဖြစ်ပါတယ်ဒီမှာမှအခြားသောဘာသာစကားဖြင့်ဟောပြောခြင်းဆိုတာကကြတော့နော်အမျိုးမျိုးသောဘာသာစကားကိုရည်ညွှန်းခြင်းဖြစ်တယ်အဲ့ဒါကိုအာသာတန်းလို့နော်ခင်ဂျင်ဘာရှင်ကဖော်ပြပါတယ်နောက်တစ်ခုကတော့အခြားသောဘာသာစကားဖြင့်ပြောတယ်ဆိုတဲ့ပြောတယ်ဆိုတဲ့ဟာကြတော့အနုထမ်းမသိတဲ့ဘာသာစကားနော်ကိုရည်ညွှန်းခြင်းဖြစ်ပါတယ်ဒါလေးတွေကလည်းအခြေခံဖြစ်ပါတယ်ဒါလေးတို့နားလည်ထားမှနော်နောက်ပိုင်းဆက်ပြီးတော့မှကျွန်တော်ပြောပြမယ့်အရာတွေနားလည်မှဖြစ်ပါတယ်စာပိုက်33မှာဖျားသခင်ဒီယုံရင်ခတ်တော်အမှုကိုပြုစုတော်မမူတန်ရှင်းသူတွေအသင်းတော်ပေါင်း၌ဖြစ်တဲ့ကဲ့သို့အသင်းတင်ညင်ဝတ်ခြင်းကိုပြုစုတော်မူ၏လို့တွေ့ရတယ်အသင်းတော်ရဲ့ဝတ်ပြုစည်းဝေးမှာယုံရင်ခတ်ယုံရင်ခတ်ဖြစ်အောင်လှုပ်တာငါမဟုတ်ဘူးလို့ဖျားကပြောနေတာဖြစ်ပါတယ်တချို့ကဒီလိုယုံရင်ခတ်ဖြစ်ပြီးတော့မှဝုံတိုင်းကျဲမှာနှုတ်ထမှုလို့ထင်မိတတ်ကြပါတယ်ဒါကဒီယူဝါဒကအခုမှရှိတာမဟုတ်ပါဘူးကနူးအသင်းတော်တချို့မှာလက်ရှိခဲ့ပါတယ်ကိုဟာကိုကိုစိတ်ကိုမထိနိုင်ပဲခွန်အားရတဲ့အတိုင်းရှောက်ရှောက်ပြီးတော့မှငါ့ကိုလှုပ်ပြီးတော့မှငါ့ကိုဆွဲဆွဲမထဲနဲ့ငါကအဲ့လိုအကျင့်မရှိဘူးအသင်းတင်ညင်ဝတ်ခြင်းကိုပဲပြုစုတယ်လို့ဘုရားကပြောနေတာဖြစ်ပါတယ်ဓမ္မမိတ်ဆွေများခင်ဗျာကနူးအသင်းတော်တချို့မှာမှားခဲ့လို့ဖယားကတားလီတာကိုကို့မှာကာမဂုဏ်ချုပ်တီးခြင်းဝိညာဉ်အသီးเนาะဆွတ်ကွန်ထရိုးမရှိလို့ကို့စိတ်ကိုမထိနိုင်ပဲကို့ဇာတိကကို့ဟာကိုခွာရတိုင်းအသင်းတော်မှာရှောက်ရှောက်လုံနေကြတာကိုထိမ့်သိမ့်နိုင်တဲ့နီလန်တစ်ခုပဲရှိပါတယ်ခင်ဗျအဲ့ဒါပါလေတိလာအဲ့ဒါချစ်ချင်းမြတ်တာပဲခင်ဗျငါဒီလိုလုပ်တာငါတော့ခွာရပြီမဲ့ပျော်စရာကောင်းပြီမှလူတွေကြိုက်ပြီမဲ့လေနော်လူတချို့ကတော့ကြိုက်ပေမဲ့လေဖျားပေးတဲ့ခွာမဟုတ်ဘူးဒါကြောင့်ငါမလှုပ်တော့ဘူးဆိုတဲ့အတိတ်တရားနဲ့နော်ပြုတ်ပြင်းပြောင်းလဲမှုကချစ်ချင်းမြတ်တာကလာတာဖြစ်ပါတယ်
ဒါကြောင့်ချစ်ချင်းမြတ်တာကိုမြောင်လိုက်ကြလောလို့ပြောတာဖြစ်ပါတယ်ခတ်သိန်းသောအမှုတို့ကိုတင့်တယ်လျှောက်ပွက်စွာအစဉ်တိုင်းစင်ကြလောဆိုပြီးတော့အခန်းစလေးကိုအဆုံးတတ်ထားတာတွေ့ရပါတယ်ဓမ္မမိတ်ဆွေများခင်ဗျာမရှိဘူးမလို့ရဘူးမပြောရဘူးလို့ဖခင်ကမဆိုလိုပါဘူးတန်ရှင်သောဝိညာဉ်တော်အားဖြင့်မလို့ပဲမပြောပဲကိုဟာကိုလှုပ်နေတာပြောနေတာကိုမလို့တော့နဲ့မပြောတော့နဲ့တန်ရှင်သောဝိညာဉ်တော်ကလှုပ်ရင်ပြောရင်စံစာနဲ့အညီပဲလှုပ်တယ်ပြောတယ်လို့ပြောနေတာဖြစ်ပါတယ်နော်တကောခန်းစနစ်မှာဝိညာဉ်စုကြည်စုရှိကြောင်းနဲ့ခွဲခြားမှုမရှိဘူးအမျက်ဆုံးသောစုကြည်စုနဲ့လူတွေမတိမမှတ်တဲ့တာရွတ်မြတ်တဲ့လမ်းစုကြည်စုရှိကြောင်းရှင်းပြထားပြီးတော့မှအခန်း73မှာစုကြည်စုအလုံးမှာချစ်ချင်းမြတ်တာစုကြည်စုကတာရွတ်မြတ်သောစုကြည်စုဖြစ်တယ်ဆိုပြီးတော့မှပေါ်ပြထားတာတွေ့ရပါတယ်အခန်းစလေးမှာကြတော့ဝိညာဉ်စုကြည်စုနဲ့ရောပြီးတော့မိမိဟာမိမိခွာရတိုင်းယုံရင်ခတ်တယ်လို့ရမျိုးမလုပ်ဘူးเนาะအသိန်းတော်မှာเนาะအထင်းအကွတ်မရှိမိမိဇာတိသဘောအတိုင်းရှောက်လို့တတ်တဲ့အကျင့်ကိုထိမ့်သိမ့်နေတာပြုတ်ပြနေတာချစ်ချင်းမြတ်တာဖြစ်ပါတယ်ဒါကိုတီးခနိုင်တာကလည်းချစ်ချင်းမြတ်တာဖြစ်ပါတယ်ချစ်ချင်းမြတ်တာနဲ့ထိမ့်သိမ့်ဖို့ဆိုပြီးတော့မှဝိညာဉ်စုကျစုအတွက်ပြည့်ညက်ထားတာเนาะအခန်းစလေးမှာတွေ့ရပါတယ်ဒါကြောင့်ဒီကနေ့ဒီနာကိုနားထောင်တဲ့အချိန်ကစပြီးတော့တာရွတ်မြတ်တော်လမ်းလေးအတိုင်းရှောက်လွှမ်းကြပါထို့သောရှောက်လွှမ်းနိုင်ကြပါစေလို့ကျွန်တော်ဆုတောင်းကောင်းချီးပေးနေနေကုန်းချုပ်ပါတယ်ဒီ page မှာကျွန်တော်တင်ထားတယ်နည်းနည်းစွာသောနှုတ်ကပတော်များကိုကိုယ်တိုင်ဒီချာနားထောင်ပြီးတော့မှကိုယ်တိုင်လည်းလျှောက်ပါသူတို့ဘာကိုဝင်ငှပြီးရှဲခြင်းအပြင်အမှုတော်မြတ်မှာပါဝင်ကြဖို့လေယေရှုနာမ၌ဖိတ်ခေါ်ပါရယ်အာလုံးကိုဖျားသခင်တာ၍ကောင်းချီးပေးပါစေအာမင်